စာဖတ်ပြမယ် podcast channel လေးကိုအပိနာစနေကြရဲချဲရမယ်ဆွေများအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်။မိတ်ဆွေများအားလုံးပဲကြမ်းကြမ်းမာမာနဲ့ဘေးကင်းလုံးခြုံစွာစနေနိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ကျွန်မဝင်းအီပါ။ဒီညမှာတော့ကျွန်မကဆရာလင်းအောင်စင်ရေးသားထားတဲ့အမေထွက်သွားတဲ့နေကမော်ရီညိုရဲဆိုတဲ့ဝတ္ထုတော်လေးတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။နာစင်ခံစားပေးကြပါအောင်ရှင်အမေထွက်သွားတဲ့နေ့ကမိုးရေညိုတယ်နင်းနေငါနဲ့ क्वे မဲဆိုပြီးအမေလက်ကအဖေပါကိုပိတ်ရိုက်ချလိုက်တာကိုပဲမှတ်မိလိုက်တယ်ဖျောင်းနိုင်ကစပွဲတွေပေါ်မှာလဲကျသွားပြီးခက်ကြကြတောင့်နေပြီးမှငြိမ်းသွားတာအဖေတောက်ခေါက်တံကိုကြားလိုက်ပြီမဲ့အမေကိုပြန်မလွတ်လိုက်ဘူးဆိုတော့တိလိုက်တယ်။ဇပွဲဘောကထမင်းမွဲတွေနဲ့ဟင်းမွဲတွေကိုအဖေကဒေါသကြီးကြီးနဲ့တင်းကန်ချလိုက်တာ။အတန်တွေဆူညံသွားတာပဲ။ကျွန်တော်နဲ့မမကတကားတောင်လေးကိုပြေးကပ်နေရတယ်။အမေနဲ့အဖေစကားတွေအော်ကြီးခချင်းနဲ့တယောက်မဆုံးသေးဘူးတယောက်ကထားအော်ကြရတယ်။ဧကန်ထဲမှာအိမ်ကြီးအငယ်ကောင်ကမောက်တုတ်ကလေးထားထိုင်ပြီးကြောင်တောင်တောင်နဲ့ရှောက်ကြည့်နေလိုက်လို့အမေကလလန်းမိသမျှဆွဲကုပ်ချလိုက်တာအဖေအင်ကြီးပြေးသွားတာပဲအဖေကအမေရင်ဘက်ကိုတွန်းထုတ်လိုက်တယ်နင်းနဲ့မပေါမို့တတောင်းစားလို့အမေပါဆက်ကတွင်တွင်អော်ပြီးဘီရိုရဲကအဝတ်တွေကိုအိတ်ထဲဆွဲထည့်တော့တာပဲကျွန်တော်နဲ့မမကတယောက်လက်တယောက်တင်းတင်းဆုပ်ထားပြီးမျက်ရည်တွေကျနေမိရဲ့အဖေပါဆက်ကသွားသွားလို့អော်လိုက်တော့ရင်ထဲမှာမီးစားနဲ့ထိုးခံလိုက်ရတယ်လို့ပဲအမေလက်တွေကိုဖြေးဆွဲခြင်းစိတ်ကမနေထိန်ထားရတယ်အငယ်ကောင်ကအမေစီသွားဖတ်တော့အမေကထပ်ပွေ့ချလိုက်ပြီးအထောက်ကိုတစ်ဖက်ကဆွဲပြီးဆင်းမဲတဲ့ကျွန်တော်နဲ့မမဘက်ကိုလှည့်ပြီးနင်တို့လိုက်မလားလို့ပြောတော့မမကဖေးကိုလှမ်းကြည့်လိုက်တာတတိထားမိတယ်။နှစ်ယောက်သားထိုင်ရာကမထတော့အမေကပြန်ပြောတယ်။နင်တို့ဖေးကိုဒီလောက်ခင်တွင်နေရင်အဲ့ဒီမှာနေခဲ့တဲ့။အရင်ညာကတအိမ်လုံးမောင်းနေရပဲ။အဖေရဲ့လန်ဒန် secret ကိုဖွာနေတဲ့မီးရောင်ကဧကန်ထဲမှာရေကနေရေကနေနဲ့မမနဲ့ကျွန်တော်လည်းအိတ်မပြောဘူး။ဘာကိစ္စနဲ့ရံဖြစ်ကြရလဲမသိပေမဲ့အမေထွက်သွားတော့မောင်နှမနှစ်ယောက်ငိုချန်ခဲ့ကြရတာ။ဆိုင်ကနာတီအမေမသွားပါနဲ့လို့ငိုပြီးလိုက်ဆွဲတော့အမေကပါစကားမပြန်မပြောဘူး။နင်တို့မလိုက်ဘေးဖေးတဲ့။အငယ်ကောင်ကဘာမသိညာမသိနဲ့ကျွန်တော်ကိုကိုလာထိုင်းလို့ဆိုင်ကားပေါ်ကနေလမ်းခေါ်ရဲ။အမေကိုတင်းနှင်းသွားတဲ့ဆိုက်ကားထွက်သွားတော့ကျွန်တော်နဲ့မမကအမေမသွားပါနဲ့လို့ပြိုင်တူအော်မိရဲ့ထင်နေအငယ်ကောင်ကတော့တက်တာရင်းပြလို့ကျွန်တော်နဲ့မမချမ်းပြမကြာချင်းငုံမိကြရဲ့ထင်နေမနက်မိုးလင်းတော့အဖေကအေကန်ထဲမှာမူးပြီးအိပ်ပျော်နေရလားမသိဘူးမမကမနှိုးရဲ့လို့ဆိုကျောင်းသွားဖို့ကိုဘသားပဲပြင်ကြရရဲ့ပြင်နေအောင်မမကကျောင်းမသွားချင်ဘူးလို့ပြောကျွန်တော်ပါရောထောက်ခံမိရဲ့ထင်နေမမကပြောအမေပဲသွားတာလည်းမသိဘူးနော်တဲ့အဖွားတို့မျိုးဖြစ်မှာပေါ့လို့ပြောတော့မမကတရှုံရှုံနဲ့ပြန်ပြောတယ်အဖေနဲ့အမေတကယ်ကွေးရင်ဘယ်လိုလုပ်ကြမလဲတဲ့ကျွန်တော်နဲ့မမအိမ်ဘေးကရေကံမော်ကိုတက်ထိုင်ကြတယ်။လေအေးအီလီကကန်ထဲကရေပြင်ကိုဖြတ်တိုက်လာတော့အေးနေရပဲ။အငယ်ကောင်လေးထမင်းစားရလားမသိဘူးနော်လို့ပြောတော့မမကအမေမှာဖက်ရှင်ပါမှာပါလို့ပြန်ပြောရယ်။နင်တိလို့လားလို့ကျွန်တော်ကမျက်စပြပြတော့မမကပြုံးပြရယ်။ညာကအမေကိုလိုက်ဆွဲရင်သူစုထားတဲ့ပတ်စံ900အမေအိတ်ထဲထည့်ပေးလိုက်တယ်လို့ပြောတယ်။ကျွန်တော်နဲ့မမပြိုင်သူရင်မိကြရဲ့
နင်း 2 week test ဒီနေ့စဖြေရမှာမဟုတ်လားလို့မမကမေးတယ်။မဖြေခြင်းစိတ်မရှိဘူးလို့ပြောတာမမကဘာမှဆက်မမေးတော့ဘူး။အဖေကထမင်းအိုတည်ပေးရဲ့။မိဖို့ကြောင့်လည်းကလက်ဖက်နဲ့ပေးကြော်နေပဲ။ဒါဖာရီနှစ်ပါးသွားကြရရဲ့။ထမင်းဝိုင်းကြီးကတိတ်ဆိတ်လို့ပဲ။အဖေကမစားသေးဘူးဆိုပြီးထွက်သွားတယ်။ကျွန်တော်နဲ့မမလည်းတနေကုန်လို့အများကြီးမစားပြကြဘူး။နောက်ရက်ကျွန်တော်တို့ကြောင်းပြန်တက်ကြတယ်။တညနေကျွန်တော်တို့ကြောင်းစင်းတော့အမေကိုနဲ့အမအိမ်ကိုရောက်နေကြတာတွေ့ရတယ်။အဖေနဲ့အမေကွာရှင်းကြမယ်နေ့ကိုလာချိန်တာ။အဖေနဲ့စကားတွေထများကြတယ်။အဖေကိုဦးကြီးကလက်သေးနဲ့ထိုးချလိုက်တာ။ဘာကသွေးရီပါထွက်ကြလာတာ။မမကမလောက်ပါနဲ့ဆိုပြီးငိုရင်ဦးကြီးကိုဝင်ဆွဲတယ်။အန်တီကကျွန်တော်တို့မောင်နှမကိုလိုက်ခဲ့ဖို့အတင်းခေါ်တယ်။ကျွန်တော်ရောမမရောမလိုက်ဘူးညင်တော့ကိုထိုင်နဲ့ကိုနေကြဆိုပြီးကျွန်တော်ကိုတွန်းသွားတယ်။အဖေကသူတို့ကိုအတင်းမောင်းထုတ်ပြီးခြံတကားပါတော့ပိတ်ပစ်လိုက်တယ်။မမကအဖေကိုအဘူထုတ်ပြီးမျက်ရည်တွေချာလို့အဖေပါကြီးကရောင်ကိုင်းနေရပဲကျွန်တော်ကငါမဦးကြီးလို့ဆဲရအဖေကကို့ဦးလေးကိုအဲ့လိုမဆဲရဘူးလို့ထားပြောတယ်မမကမျက်ရည်ဝေးကြရင်အဖေကိုအဘူထိုးပေးနေရကအဖေကိုသူတို့လောက်တာရောကောင်းလားလို့ဒေါသတန်ကြဲကြဲနဲ့ထားပြောတယ်အဲ့ဒီညကလမ်းထိပ်ဆိုင်ကခောက်ဆွဲကြောဝယ်စားလိုက်ကြရတယ်ညာဘက်ဆိုအဖေက secret ကြီးခဲပြီးအေကမ်းမှာစိန်ချနေပြီကျွန်တော်နဲ့မမကစာရီချက်နေကြပြီမယ်အာယုံလည်းမရကြပါဘူးအဲ့ဒီတော့ကမမက diary ရေးတက်နေပြီတညမမအိမ်သာတက်တုံခိုးဖတ်တော့အဖေကိုတနာချောင်းတွေရေးထားတာအများကြီးပဲအမေကိုလွမ်းချောင်းရောပေါ့ကျပလောက်ကြတော့ကျွန်တော်တိန်ကျော်ကဖုန်းလာရေးလို့လာပြောတယ်။သူတို့အိမ်က3953အထိုင်ဖုန်းကြီးရှိနေတော့လမ်းထဲကလူတွေကအဲ့ဒီမှာဆက်ကြရရဲ့။ကျွန်တော်နဲ့မမသွားခိုင်းတော့အမေရဲ့ဆက်တာ။ဖုန်းအိမ်ကစပီကာဖွင့်ပေးတယ်။ဟိုဘက်ကနေအမေကငစင်တားနေကောင်းလား။သမီးလေးရောဆိုရဲအတန်းကြတော့အမရောကျွန်တော်ရောမျက်ရည်ပဲကြားလာကြအမေရောမောင်လေးရောနေကောင်းလားလို့မမကအတန်တုံတုံနဲ့မေးရောအမေဘက်ကတော်တော်နဲ့စကားပြန်မလာဘူးပြီးမှငိုတန်ချင်းနဲ့ပြန်ပြောတယ်အဖေကထမင်းကောင်းကောင်းချက်ကျွေးလာတယ်ကျွန်တော်ပဲဆက်ပြောရတယ်မမကငိုနေရဟာတမထွက်ရဘူးကျွန်တော်ပါမှလည်းမျက်ရည်ပဲကစီးလို့အမေပဲပြန်လာမှလဲလို့ပြီးတော့ဖုန်းလိုက်ကတူးတူးနဲ့ကြားသွားတယ်။ဖုန်းအိမ်ကတီနူကကျွန်တော်တို့ကိုကြည့်ရင်မျက်ရည်ဝဲပြီးပတ်စံမပေးနဲ့လို့ပြောရှာတယ်။မောင်နှမနှစ်ယောက်ညနေဘက်ယထာလမ်ဘက်ကိုအခွေသွားငါကြတော့ဒေါ်သင်းဆွေဆိုတဲ့လမ်းနဲ့ကုံဆောင်ဆိုင်ကအတော်ကြီးနဲ့တန်းတိုးတယ်။ဟဲ့ဟိုကလေးတွေနင်တို့ဖေနဲ့မေးကွဲလိုက်ကြပါလားတဲ့မမကဘာမှပြန်မပြောခင်ကျွန်တော်ကတက်ခနဲ့ပြန်ပြောမိအမေကစိတ်ဆိုးလို့ဖရိုစီသွားတာပြန်လာမှာဆိုတော့ဒေါ်သင်းစွေကဘာမှထပ်မပြောဘူးကျွန်တော်နဲ့မမရထားလမ်းကြီးအတိုင်းဆောင်ရှောက်ဖြစ်ကြရဲ့အဖေနဲ့မေးတကယ်ကွဲသွားပြီထင်တယ်လို့ကျွန်တော်ကပြောတော့မမကကျွန်တော်လက်ကိုကင်ပြီးမဟုတ်ပါဘူးမောင်လေးရဲ့လို့ပြောတယ်မမမျက်ဝန်းတွေလဲရှဲလို့ညနေဆောင်လို့ခြံတကားပိတ်တော့အငယ်ကောင်ကစားနေကြဘောလုံးလေးကပန်အိုးပြီးမှငိမ့်လို့မီးအောင်တွေနဲ့အိမ်ထဲလှမ်းကြည့်တော့တိတ်ဆိတ်နေရပဲပြင်းမောင်းတာမှမမကချက်မင်းခုနေရအငယ်ကောင်လေးနေကောင်လားမသိဘူးလို့တွေးမိရောမျက်ရည်ပဲကျလာပြန်နေ။အိမ်နေဝန်ကနေရောမမမသိအောင်ပြန်တော့ပြစ်လိုက်တယ်။တလားလောက်ကြာတော့ဒီစင်မအောင်ပိတ်ရရောက်တယ်။
မမကအဖွားရစီသွားလေချာမလားလို့စာပြောတယ်။ကျွန်တော်ခေါင်းငိမ့်မှာမမထပ်ပြောတယ်။အဖေတယောက်တည်းထားခဲ့လို့မရပါဘူးမသွားတော့ဘူးတဲ့။ကျွန်တော်နဲ့မမပြတင်းပေါက်ကနေချန်ပြင်းကိုစိုက်ငေးကြည့်နေကြတာအကြာကြီးပဲ။မမရောကျွန်တော်ရောပိန်လာလိုက်တာလို့ဖုန်းအိမ်ကဒီနုကကြုံတဲ့အခါပြောလာတယ်။အဖေကိုလေအမေကိုပြန်သွားခေါ်ဖို့ခဏခဏလာပြောရဲ့အဖေသွားခေါ်လာမခေါ်လာမသိပေမယ့်အမေကတော့အရေးအယောင်တော့ပြန်ပေါ်မလာပါဘူးအမေကဘူရာယောင်ကဥဆွေနဲ့ဟင်းဘူးတွေထဲထဲတော့ပေးတတ်ပါတယ်အဲ့ဒီခါမျိုးဆိုကျွန်တော်နဲ့မမခေါင်းမဖော်အောင်စားကြတာပြောမနေပါနဲ့တညာအဖေကကျွန်တော်နဲ့မမကိုအိတ်ခမ်းထဲမှာခေါ်မိတယ်အမေကိုပြန်ခေါ်ပေးရမလားတဲ့မမနဲ့ကျွန်တော်အဖေရင်ဝင်နဲ့ပြေးဝင်ကြတယ်အဖေပြန်ခေါ်ပေးနော်လို့ပြောတော့မနှက်ကြရအောင်ပြန်ခေါ်လာမေးတဲ့အဖေကိုမော်ကြီးရောအဖေမြဝန်ကြီးဝင်လေရဲတော်လို့ညာအိယာဝင်နော်မမကတိုးတိုးကပ်ပြောတယ်အမေပြန်လိုက်လာရင်ကောင်းမယ်ဟာတဲ့ကျွန်တော်ဆူတောင်းကြမလားမမဆိုတော့အေးတဲ့ဖဖကလေးနင်းပြီးအခန်းထဲကနေကျွန်တော်ပြင်ကိုထွက်ကြရေးအိမ်တကားကကြွီးလို့ထားမိရောငိန်ထိုင်နေရလိုက်ကြရသေးတယ်အိမ်ပြင်မှာကောင်းငင်ကြီးကဂျယ်ရီဆုံးလို့ခြေတလုံးထားကြွေးရောမမကဆူတောင်းလို့ဩရေးကျွန်တော်ငိန်ဆူတောင်းကြရေးအမေပြန်လာပါစေပေါ့အိမ်ပြင်းမဘက်ကိုပြန်လှမ်းကြည့်လိုက်တော့အရေးတစ်ခုတွေ့လိုက်ရတယ်။နောက်နေ့အဖေထွက်သွားတဲ့အခါကျွန်တော်ရောမမရောနေမထိထိုင်မသာဖြစ်ကြရရတယ်။မမကသံမုတ်တွေရွတ်တယ်။ကျွန်တော်ကအရဟံနေဩဆိုလို့မကောင်းဆိုပါကိုနေမအမေပြန်လိုက်လာမှရွတ်လို့မမကပြောတယ်။ကျွန်တော်လည်းအများကြီးရွတ်ရတယ်ညနေဆောင်တဲ့အထိအဖေပြန်ရောက်မလာဘူးမမကပြတင်းပေါက်ကိုမေးတင်ပြီးငေးလို့ကျွန်တော်ကစပွဲတင်ပေါ်မေးတင်လိုက်လို့နိုင်ကိုကြည့်ရောညနေ9နာရီထိုးပြီးကလင်းကလင်းဆိုရဲစိုက်ကားတန်းကြားလို့အရှိကိုလှမ်းကြည့်ရောစိုက်ကားပေါ်ကနေအငေကောင်ကလက်ကပြလိုက်လို့အမေလုံးမမနဲ့ကျွန်တော်ပြိုင်တူလှမ်းအောင်လိုက်ကြရေးအိမ်ပြင်ကိုပြေးထွက်ကြတော့နှစ်ယောက်စလုံးဖဏမပါချဘူးကျွန်တော်ကအမေဆိုပြီးပြေးဖက်တယ်မျက်ရည်တွေကစီးကြလို့ရင်ထဲမှာလည်းဆွတ်တက်လာဟဲ့မမကအငဲကောင်ကိုပွေ့ချင်နန်းတယ်မောင်လေးရဲ့တတိယလိုက်တာတဲ့အမေကကျွန်တော်ကောင်ကိုထိုးပွားပြီးငိုရယ်အဖေကရောစိုက်ကားပေါ်ကအထုပ်တွေသေးပြီးအိမ်ထဲဝင်သွားပြီ။အမေထပ်မထွက်သွားပါနဲ့ရောနော်။လို့ကျွန်တော်နှုတ်ကယွတ်နေခင်မျက်ရည်တွေကစီးမြဲစီးချနေရ။အမေကအေးပါဆိုပြီးဘေးကမမကောင်ကိုဖုတ်ဖွားလေးခိုင်းပြီးမျက်ရည်တွေကြာလို့လီယောင်စင်ကိုရင်ရည်သားရေဆရာကို credit ပေးပါရရှင်။နာစင်ပေးကြရမယ့်ဆွေများလေဒညာသားလို့ဘေးကင်းလုံးချုံစွာနဲ့အိပ်ရောနာနေနိုင်ကြလိမ့်မယ်လို့ရလင့်ပါရေဆုလဲတောင်းပေးပါရ Good night ပါရှင်။